ကိုလန်းလျှောက်ချင်တဲ့ဘယ်ကိုရောက်နေလဲမစင်စားဘူးကွယ်အိုးချစ်ရဲ့သွားကြစို့လားနှစ်ယောက်တည်းချင်းလေးနဲ့တွေ့ကြည့်ကိုသိတော်မှာပဲချစ်သူရဲ့ရိတ်ကလေးဖြစ်ချင်တဲ့ဒီလိုချစ်နေတာတို့မသွားလားကွယ်အိုးခက်တယ်တို့နှစ်ယောက်ချစ်ကိုဘာကြောင့်ခွဲရကြရဲ့အခုတော့ကိုသိနေချင်တယ်ကျွန်တော်တို့လည်းခုလောက်ဆိုလွန်လို့နေမယ်နှလုံးသားချစ်နေတာလေကိုယ်တိုင်လေးစဉ်းစားရင်ကြားမြင်ရင်ဝဲအသေးများကွဲတော်မလားကွယ်ဆွေးတယ်အိုးဟိုဟိုဆွေးတယ်သူရင်တဲ့ကိုမြဲရှိနေမယ်ဘာတွေဖြစ်နေလဲမတွေးတော့ဘူးကွယ်အိုးချစ်ရဲ့ချစ်ခဲ့ကြတာအိမ်မက်လေးများလားကွယ်အခုတော့ကိုလွမ်းနေမှာပဲကျွန်တော်တို့